ငွေဆိုတာလူသားတွေအတွက်ဒုတိယဘုရားသခင်ဆိုတာလည်းမမှားပါဘူးလောကမှာငွေဟာမရှိဖြစ်ပါလားဒါပေမဲ့ပစ္စံချစ်တဲ့သူတွေကတော့အရာရာကိုငွေနဲ့ပဲအနိုင်ကျင့်ကြရပါလားကျွန်တော်တို့ဝိမချီတဲ့သူကြတာအရာရာမှာရှုံနေရတာပေါ့ဗျာရှုံနေရတာပေါ့မိုးပါဘူးဟာဒီတော့ဒီကငါ့အတွက်ယူနေပါငါဒါနဲ့ရေတော့ခါလိုက်မယ်နော် ဘလို့ပါဟာကိုကောင်းရဲ့ရှုကိုကောင်းရဲ့ပြန်မှန်းတော့မကြည့်ရလို့ပါ ပဲပဲဟူဟာဒီလောက်တွေကငါအတွက်ယူနေပါငါဒီလောက်ကိုလောက်လို့ရတဲ့ငွေကငါအတွက်ယူငါအဖြစ်အတွက်ယူဟုတ်မဖြတ်နေပါ ဒါနဲ့ကိုကောင်းရဲ့မနေ့ပြန်ထမင်းလာပုံမယ်နော်မလို့ပါဟာကိုကောင်းရဲ့ ဒါနဲ့ငါရေတော့ခါလိုက် ကိုကောင်းရဲ့ကျေးဇူးတင်ကြမလို့ပါဟာငါနဲ့ငငယ်ကလေးကချက်နေရပါငါချက်နေအောင်နေမသိရှာပါလား ဘာလို့လဲအရွှေရောက်လာပြီဒါရဲ့ဘဝကကျန်းတန်းလာပါလေဒါရဲ့ငယ်ငယ်လေးကမိဘတွေရဲ့ဆုံးဖြတ်ချက်ကိုခံရပြီကြီးလာတော့လေသူများခံရလို့စားတော့နေရတဲ့ဘဝမှာဒုက္ခများပင်ပန်းရှာပါတယ်ဒါဟာအဖေအတွက်တာဝန်ချေခံတဲ့သားရဲ့အဖေသာသားအတွက်ဘာမှလုပ်မပေးနိုင်တာဘူးခွင့်လွှတ်ပါသားရဲ့တခုမကောင်းနှခုံးပြောလို့ရတယ်ဒါနဲ့ရှင်ဘာပြောမလို့လဲ ဟာလေနေကိုတိုက်ချစ်တယ်ဟာ နင်ငါ့ကိုပြောရဲတော့ပေါ့မြုပ်ကနေပြန်ကြည့်ပါလားသူရရဲ့မှာရေခတ်ပြီးမှသမင်းတက်လို့စားရတဲ့ခေါင်ခေါင်များနင်လိုလူမျိုးငါပြန်ချင်းနိုင်ဖို့ဆိုတာဝေသေး ဒီမှာလေဟာမမငါလို့ဆိုရဲအကောင်ကသူများအိမ်မှာအလုံးလုံးရမှာထမဲတလို့စားရတဲ့အကောင်ပြီးတော့မိဖားတွေစွတ်ပြစ်ခံရတဲ့မိဖားမိတကောင်ချွတ်ငါလိုကောင်းဘူးမြင်လိုက်တာမဆန်းပါဘူးဟာမဆန်းပါဘူး လူဆိုတာကိုစစ်တန်းကိုသိရတယ် ငါတိတ်သိတာပေါ့ဟာငါတိတ်ကိုသိတာပေါ့ဒါပေမဲ့ငါနဲ့ကိုချစ်တဲ့အရှိကတော့မဝဲပါဘူးဟာငါဟာဘလောက်ရှိငွေကြီးဥစ္စာမွေးတင်နေပါစေရှေ့ပေါ်မှာထားတဲ့ရှေ့ကတော့ဘယ်လိုမှမလုပ်ဘူးရွှေထားပြီရှေ့
ရာညားမယ်နော်တောက်ဆရာရှိတာတောက်လုံးဆရာရှိတော့လို့စကားတွေထပ်တုံးတက်ငါဒီမျိုးမှာဘာကောင်ဆိုတာလဲမင်းတို့သိတယ်ငါလက်ညှိုးညွန့်အောင်ရေဖြစ်နေတာကိုလို့ကိုဆက်လို့တောက် ဟုတ်တာပါဆရာရဲ့ဆရာဒီမျိုးမှာချမ်းသာလို့ဆိုတော့ဆရာကိုကျွန်တော်ကအားကိုးနေရတယ် မင်းတော်တယ်ဆိုဒါမင်းတို့ရွာကိုနောက်ကန်ကိုချောတယ်ပေါ့ဟောမလား ချောလာလိမ့်ဘယ်တော့စိတ်ဆိုးနေညနာလေးချစ်ဖို့ရန်ကောင်းတယ်ကွာ ချစ်ဘယ်သူလဲချစ်ကျွန်မမသိပါဘူး ငါမျိုးသားနင်တို့ရွာကိုအခုလာလဲတာငါနာမည်လည်းမသိမှတ်ထားဖောင်ကူလို့လည်းခေါ်တယ်အောင်လို့လည်းခေါ်တယ်ပြောင်း